ဆက်လက်ပြီးတော့ lesson 16ကိုကျွန်တော်တို့ကြည့်ရအောင် lesson 16မှာပါတဲ့ခေတ္တတွေကိုရေဆုံးကြည့်ရအောင် G flat 7ကိုကြည့်ရအောင် G flat 7ကတော့ဒီလိုမျိုးတည်ရမှာဖြစ်တယ်ဒုတိယဘာမှာ figure number 1နဲ့အကုန်လုံးကိုဒီလိုမျိုးဖြည့်မယ်လီးဘာမှာငါးချုပ်ကို finger number 3နဲ့ဒီလိုမျိုးတည်မယ်တတိယဘာမှာသုံးချုပ်ကို finger number 2နဲ့ဒီလိုမျိုးတည်မယ်ဒါတော့ G flat 7ပေါ့နော် G minor 7ကတော့ကျွန်တော်ပြီးပြီသားဒီလိုမျိုးဖြစ်တယ်ပြီးတော့ G flat minor 7ခုန G flat က G flat 7ကဒီလိုမျိုးနော် minor 7ကတော့ဒီအလဲကိုဖြိုးလိုက်ရုံပဲအလဲမတီးတော့ဘူးဒီလို G flat minor 7ဖြစ်သွားတယ်ဒါ G flat 7နော် G flat minor 7ကတော့အလဲဖြူရင် G flat minor 7ဒီလိုမျိုးဖြစ်သွားတယ်နော်ဒီဘက်မှာငါချူကို finger number 3နဲ့တည်လိုက်ဒါ G flat minor 7ဖြစ်တယ် B minor 7ကိုကြည့်ရအောင်ဒုတိယဘက်မှာ finger number 1ကဒီလေငါချူလိုမျိုးတပြင်းနဲ့ဖြီးမှာဖြစ်တယ်ပြီးတော့တတိယဘာမှာနှစ်ချူကို finger number 2နဲ့တင်းမယ်လေးဘာမှာလေးချူကို finger number 3နဲ့ဒီလိုတည်ရမှာဖြစ်ပါတယ်ဆိုတော့ key repeat တော့ပြီဆိုတော့ pattern တဲ့ဝင်ချင်အောင် pattern 1ကတော့1 2 3 4 1 2 3 4 exercise 1ကိုတည်ခြင်းမလား exercise 1ကိုကျွန်တော်တီးပြတော့ပြီဆိုတော့1ကနေ3ကိုကိုလေးပြီးလေ့ကျင့်ပြကြပါ7